ကဲခင်ဗျဒီနေ့ဒီကာဗီမန်ဒီကာပတ်တဲ့ဒီအစီကြတဲ့ဘယ်လိုပြောမလဲခပတ်လားအဲ့လိုမျိုးအဲ့ချုံညာရိုက်တယ်ခင်ဗျဟုတ်ဘလိုဖီလင်းရှိကျွန်တော်နည်းနည်းဘိုက်ပူတယ်အခုနည်းနည်းဘိုက်ပူတော့ပူတော့ဟိုလိုက်တင်းပြီးတော့ဝေးရကောင်းတယ်ဟုတ်ကြည့်ကြည့်လေးပြောပါဂျင်းစောတော့ကောင်းတော့ဗောဂျင်းစောတော့ဟိုကိုကတော့ဟိုတေချာချိန်ပေးဂျင်းစောနိုင်တော့ခဏကွာဘာမှအထင်ကုန်မရှိဘူးအချိန်မြေးအဲ့လိုအင်ဂျီချောလိုက်ပဲဖြစ်အစီမရှိဘူးဗောဒါပေမဲ့ဂျင်းမစောနိုင်လူလည်းဒီကားစီလူနဲ့ဆင်တော့အရင်မိုက်တယ်လေအချိန်လည်းမကုန်တော့အဲ့ကားစီလေးကဖြည်းဖြည်းချင်းအစီကျသွားတယ်လို့ပြောတယ်ကျွန်တော်တို့တေချာမဆန်းတူဒါပေမဲ့တော်တော်တော့ကြက်တယ်မိုက်တယ်သူကဒီနောက်ဆုံးဂျင်းမစောတော့မှအဲ့ဒီဟောဖိုင်းမဝတ်ပြီးတော့အပေါ်အင်ဂျီထပ်ထားတော့မှကိုတက်တော့တက်တော့နေတဲ့အချိန်မှတော့ဖိုက်မပူဘူးအဲ့လိုဟုတ်ထိုင်တိုင်းဖြစ်ဘူးအဓိကဟိုခကြီးလဲတောက်လျှောက်သွားနေဆိုလေမထိုင်ဖြစ်ဘူးနည်းနည်းဟိုအားရချေဆိုရင်ဒီတိုက်ထူတာတွေဘာတွေနည်းနည်းပဲရှိတယ်ဒါပေမဲ့အရင်လိုတော့မဟုတ်တော့အရင်အချိန်လူရတယ်ဒါပေမဲ့အခုကျွန်တော်အားပြီဆိုတော့အသေးချာချင်းပြန်ဆုပ်ဖို့လုပ်တာလက်ရှိကတော့ကြောင်ညာတွေပဲရိုက်ဖြစ်တယ်ခင်ဗျအဲ့ဒီထိုင်းမာရောဒီမာရောဟုတ်ไฮบริดนี่เนี่ยเหมือนมาปริดนี่เนี่ยสึกามาจ๋าเลยก็ရှိดีล่ะไทม์ปริดนี่ก็จ๋าတော့အဲ့လိုပေါ့เนาะအဲ့လိုတော့မရှိပါဘူးနောက်ပိုင်းကျတော့လဲနားလဲပါတယ်အဓိကကျွန်တော်ကဘယ်ပရိသတ်ဆိုတာထက်ကိုဟိုဘယ်လိုပြောမလဲကိုပရိသတ်အားလုံးကไทม์မြန်မာအဲ့လိုမရှိဘူးအကုန်လုံးကကိုပရိသတ်ပဲသူတို့အနေနဲ့ကြည့်မယ်ဆိုရင်ပိုင်းတကောไทม์မြန်မာမရှိဘူးပိုင်းတကောပိုင်းတကောအနေနဲ့ပဲအဲ့လိုပုံစံမျိုးပေါ့ကျွန်တော်အကုန်လုံးချစ်တယ်အဲ့တူဘယ်ပရိသတ်တွေကစားလဲဆောင်ပြောပေးကြတာဟုတ်အာSunday ဒီ interview ပေါ့နော် interview ကြည့်ရှုနေကြပြည်သက်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့အရှိစမကအမှုပညာလှူရှာမှုတွေအကောင်းဆုံးကျူးစာရေးလှူဆောင်တော့မယ်လို့အမောင်ရှိလဲနားလည်ပေးကြပါလို့ပြီးတော့ဒီပြည်သက်လက်ခုပ်တီးရကျွန်တော်အမြဲကျူးစာနေပါတယ် Thank you ပါ